အကျဉ်သူသည်အဆုံးတိုင်အောင်တည်ချည်၏ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်ရှင်လုကာ21အပိုင်ငယ်19ကိုလည်းထပ်ပြမဖတ်ရအောင်သင်တို့သည်တည်ချည်သောအားဖြင့်ကယ်တင်ခြင်းသို့ရောက်ကြလောနှုတ်ကပတ်တော်ဖြင့်ဖျားရှင်ရောက်တိုင်းပေါ်မှာကောင်းချီးပေးပါစေအဲ့တော့ဒီကျမ်းပိုက်နှစ်ပိုက်ကခရိယမြောက်များစွာနော်ရှုပ်ထွေးတဲ့ကျမ်းပိုက်ဖြစ်တယ်ဒီကျမ်းနဲ့ဆက်ဆက်မှုကယောဟန်14 15 16စခွန်းဗြဟ္မာလူက21မာကု23မဿဲ24ဒါတွေကဆက်ဆက်မှုတစ်ခုတည်းဖြစ်ပြီးတော့မှသခင်ယေရှုကသူ့ရဲ့တပံကြွလာခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောတဲ့အခါမှာဒီကျမ်းပိုက်ကိုဒီအကြောင်းအရာကိုထည့်သွင်းပြီးတော့မှဖော်ပြခဲ့တာဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာထဲမှာဒါကိုသခင်ယေရှုပြောတဲ့အချိန်မှာနားထောင်တဲ့သူကပြောတဲ့အဲ့ဒီဒီသနာကိုခံယူတဲ့သူတွေကဘယ်သူတွေလဲဆိုတော့ပေတရုယာကုပ်ယောဟန်အန်ဒရီးဆိုပါမဒီ၄ယောက်ကိုသခင်ယေရှုကသူ့ရဲ့တပံကြွလာခြင်းနဲ့ပတ်သက်တဲ့အရာကိုတန်လွင်တောင်ချီရင်းမှာထိုင်ပြီးတော့မှရှင်းပြတဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့အင်္ဂလိပ်မှာတော့ the one who endures to the end will be saved ဆိုတော့ will be ဆိုတဲ့စကားလုံးသုံးထားတယ် will be ဆိုတာကတော့အနာဂတ်နော်လက်မီအနာဂတ်နဲ့ဆိုင်တဲ့အရာနော်အခုမဟုတ်သေးဘူးအနာဂတ်အဲ့တော့ကယ်တင်ခြင်းကိုရောက်လက်မီ will be ဆိုတဲ့စကားလုံးကိုသုံးထားတယ်အဲ့တော့လူကထဲမှာကျတော့သင်တို့တီလို့ပြောထားတဲ့ကြောင်ဒီမှာပြောထားတဲ့ကယ်တင်ခြင်းကိုရောက်လက်မီလို့သူပြောပြတဲ့အခါမှာအဲ့ဒီမှာအထောင်နေတဲ့သူတွေကဘယ်သူတွေလဲဆိုတော့ကယ်တင်ခြင်းခံရပြီးတော့ထာဝရအသက်ရပြီးတော့ခရစ်တော်ရွေးချယ်ထားတဲ့ယူဒရှကာယုံမပါတဲ့ခရစ်တော်ရဲ့အတွင်းစီတပည့်တော်၄ယောက်ဖြစ်ပါတယ်အဲ့တော့ဒီလူ၄ယောက်ကကယ်တင်ခြင်းရပြီးတော့သူတွေဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်ခရစ်တော်ကမသေးအသေးမခံသေးပါဘူးတကြွချင်းမခံသေးပါဘူးမထမြောက်သေးပါဘူးဒါပေမဲ့သူကအာမခံဖြစ်တယ်ကယ်တင်ခြင်းအတွက်အာမခံဖြစ်တဲ့အတွက်ကြောင့်အပြစ်လွတ်ခြင်းအတွက်အာမခံဖြစ်တဲ့အတွက်ကြောင့်သူဟာထာဝရအသက်ဖြစ်တဲ့အတွက်ကြောင့်သူအသေးမခံမထမြောက်သေးခင်မှာပင်လင်ကယ်တင်ခြင်းကိုကြိုပေးနိုင်တော်သူဖြစ်တယ်နော်ကယ်တင်ခြင်းကိုကြိုပြီးအာမခံပေးနိုင်တော်သူဖြစ်တယ်အဲ့တော့ဒီတပည့်တော်၄ယောက်ကကယ်တင်ခြင်းရပြီးတော်သူတွေဖြစ်တယ်ဒါမဲ့ဒီမှာဗာပြောထားလဲအဆုံးနိုင်အောင်တည်ကြည်တဲ့သူကကယ်တင်ခြင်းသို့ရောက်လက်မည်ဆိုတော့အနာဂတ်မှာပဲရောက်မလို့လို့အနာဂတ်မှာပဲဖြစ်မလို့လို့ ਨੇ ပေါ်ပြထားတဲ့အရာနော်ဒီအရာကအင်မတာမအရေးကြီးတဲ့ခရိယန်တွေယုံကြည်ချက်အတွက်အင်မတာမအရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်အဲ့တော့ဒီစကလုံးဟာကယ်တင်ခြင်းမရောက်သေးတဲ့သူကတီချီရင်ကယ်တင်ခြင်းရောက်မယ်လို့လည်းမဆိုလိုဘူး။ဘာဖြစ်လို့လဲဆိုကယ်တင်ခြင်းမရောက်သေးတဲ့သူကတီချီနိုင်စရာအကြောင်းလည်းမရှိဘူး။ပြီးတော့မှကယ်တင်ခြင်းရောက်ပြီးတဲ့သူကမတီချီမိရင်တော့ကယ်တင်ခြင်းဆုံးရှုံးမယ်လို့လည်းမဆိုလိုဘူး။အဲ့တော့ဒီအကြောင်းအရာကိုဘယ်ကိစ္စမှာသခင်ယေရှုကပြောတယ်လဲဆိုတော့ချီဆောင်ခြင်းဒုတိယအကျင့်ကြွလာခြင်းနဲ့ပတ်သက်တဲ့ကိစ္စမှာသခင်ယေရှုကပြောတဲ့အရာဖြစ်ပါတယ်အဲ့တော့ဒီကယ်တင်ခြင်းကပါလေကယ်တင်ခြင်းလို့ပြောရင်ကယ်တင်ခြင်းအနည်းအထား၃မျိုးရှိတယ်အဲ့ဒါပါလဲဆိုတော့ယက်တီခြင်းဆိုင်ရာကယ်တင်ခြင်းနံပါတ်1ကဆက်လက်ဖြစ်တည်နေသောကယ်တင်ခြင်းနံပါတ်3ကအနာဂတ်ဆိုင်ရာကယ်တင်ခြင်းအဲ့ဒီကယ်တင်ခြင်းဟာအနည်းအထား၃မျိုးအနေနဲ့ကျွန်တော်ဓမ္မပညာမှာတော့သင်ယူရတယ်အဲ့တော့နံပါတ်1ကယက်တီချင်းဆိုင်ရာကယ်တင်ခြင်းဆိုတာကလက်ရှိကျွန်တော်ရဲ့ယက်တီမှုအခြေအနေကိုအပြစ်သားဆိုတဲ့ကျွန်တော်ရဲ့ယက်တီမှုအခြေအနေတဲကနေတန်ရှင်းသူဖရာသားသမီးကယ်တင်ခြင်းရတော်သူဆိုတဲ့အဖြစ်ကိုပြောင်းလဲပေးတယ်နံပါတ်1ကကျွန်တော်ရဲ့ယက်တီမှုကိုပထမဦးဆုံးပြောင်းလဲပေးတယ်ကယ်တင်ခြင်းအဲ့ဒါကခရစ်တော်ရဲ့အသေးခံခြင်းအသွေးသွင်းခြင်းတကြွခြင်းရှင်ပြန်ထမြောက်ခြင်းကိုယုံကြည်လက်ခံတဲ့နေ့ဤဝန်ကြီးလေးတရားကိုယုံကြည်လက်ခံတဲ့နေ့ယေရှုခရစ်တော်သည်မိမိအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်တယ်လို့ယုံကြည်လက်ခံတဲ့နေ့မှာ
ကျွန်တော်တို့ကယက်တီချင်းဆိုင်ရာကယ်တင်ခြင်းကိုခံရတော်သူတွေဖြစ်တယ် positional salvation ကျွန်တော်ယက်တီမှုအပြစ်သားမဟုတ်တော့ဘူးဖယားသားဖြစ်သွားပြီကျွန်တော်ယက်တီမှုဟာမာနရဲ့လက်မှာမဟုတ်တော့ဘူးဖယားရဲ့လက်မှာဖြစ်သွားပြီကျွန်တော်ဟာပျက်စီးမဲ့သူမဟုတ်တော့ဘူးထာဝရအသက်ရတော်သူတွေဖြစ်သွားပြီအဲ့ဒါနံပါတ်1အဲ့ဒါကျွန်တော်ရရှိပြီးတော့ကယ်တင်ခြင်းကျွန်တော်ယက်တီမှုနဲ့ဆိုင်တဲ့ကယ်တင်ခြင်းဖြစ်ပါတယ်အဲ့တော့ဒီမှာပြောတဲ့အကျဉ်သူဒီအဆုံးတိုင်အောင် TGE ကယ်တင်ခြင်းတို့ရောက်လိမ့်မည်ဆိုတဲ့အနာကတ်ကိုပြတဲ့နော်သကလုံးဖြစ်တဲ့အတွက်ကြောင့်ဒါကအနာကတ်နဲ့ဆိုင်တဲ့ကယ်တင်ခြင်းဖြစ်တယ်ဆိုတော့ကိုအရင်ဦးဆုံးနော်သိရှိခြင်း ਨੇ အဲ့ဒီရောင်ဟိပြခိုင်းကိုအပိုင်းငယ်29 28ကိုဖတ်ပေးခြင်း ਨੇ လူဒီတခါတည်းတည်၍ထိုနောက်မှတရားစင်တော်မူခြင်းကိုခံရတဲ့ကဲ့သို့ထိုနီးတူခရစ်တော်သည်လူများအပြစ်တို့ကိုခံခြင်းကတခါတည်းကိုကိုပူဇော်ပြီးမှခရစ်တော်ဘာဖြစ်လဲပူဇော်ပြီးပြီလူများအပြစ်တွေတခါတည်းပူဇော်ပြီးပြီနောက်တပံထိုသခင်ကိုမျောလင့်လျက်နေသောသူတို့ကိုကယ်တင်ခြင်းအလိုမှာအပြစ်နဲ့မဆိုင်ပဲပေါ်ထွန်းတော်မူလက်တန်ပရမအရှင်ပေါ်ထွန်းလုံးကတော့အပြစ်အတွက်ပေါ်ထွန်းတာဖြစ်တယ်ပရမအရှင်ယေရှုခရစ်လူစားတိခံယူလုံးကတော့အပြစ်ကနေကယ်တင်ဖို့အပြစ်အတွက်လာတာဖြစ်တယ်ဒါကြောင့်1:15မှာဘယ်လိုပြောထားလဲယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းအလိုကဤလောကသို့ကြွလာတော်မူသည်လို့ဖော်ပြထားတယ်အဲ့တော့ပရမတင်ယေရှုခရစ်လူစားတိခံယူမွေးဖွားလုံးကကြွလာခဲ့တဲ့အရာသည်အပြစ်ကနေကယ်တင်ဖို့ရန်အတွက်ကြွလာခဲ့တာဖြစ်ပါလေ။အဲ့ဒီအတွက်တစ်ချိန်တစ်ခါအသေးခံပြီးပူဇော်ပြီးပြီ။အဲ့ဒီအရာကကျွန်တော်တို့ရဲ့အနေထားကျွန်တော်ရဲ့ယက်တီမှုကိုပြောင်းလဲပေးတော့ကယ်တင်ခြင်းဖြစ်တယ်။ဒါဆိုဒီမှာပြောထားတဲ့ဟိဗြဲခန်းကြီးကိုပိုင်ငယ်29:28မှာပြောထားတဲ့အရာကဘာလို့ဆိုနောက်တဖန်ထိုသခင်ကိုမျောလင့်လျက်နေသောသူတို့ကိုလို့ပြောထားတယ်။အဲ့ဒီကယ်တင်ခြင်းယက်တီမှုကယ်တင်ခြင်းကိုရယူပြီးတော့ဖယားသားသမီးကယ်တင်ခြင်းရပြီးတော့သူတွေကဘယ်သူကိုမျောလင့်ပြီးအသက်ရှင်ရလာလဲဆိုတော့ထိုသခင်ကိုမျောလင့်ပြီးအသက်ရှင်ရတယ်။ထိုသခင်ယေရှုသည်တဖန်ပြန်ကြွလာမယ်။ကျွန်တော်တို့ကိုလာပြီးချီဆောင်မယ်ကျွန်တော်တို့ကိုလာပြီးသိမ်းဆဲမယ်ကျွန်တော်တို့ကိုလာပြီးလာခေါ်မယ်ကျွန်တော်ကိုသူနဲ့တူအစင်မပြတ်နေဖို့လာခေါ်ဖို့ရန်အတွက်တဖန်ကြွလာမယ်ဆိုတာကိုမျော်လင့်တဲ့သူဟာကယ်တင်ခြင်းရောက်ပြီးတော့ယုံကြည်သူတွေဖြစ်တယ်အဲ့ဒီလူတွေကိုတဲ့နောက်တဖန်သူသခင်ကိုမျော်လင့်လက်နေတော့သူတို့ကိုကယ်တင်ခြင်းအလုံးကကယ်တင်ဖို့အတွက်တဲ့အပြစ်နဲ့မဆိုင်ပဲပေါ်ထွန်းတော်မူလက်တန်တပန်ကြွလာတာကတော့အပြစ်အတွက်မဟုတ်တော့အပြစ်နဲ့မဆိုင်တော့ထိုသခင်ကိုမျောလင့်တဲ့သူတွေကိုလာပြီးဘာလို့မှလဲဆိုတော့လာပြီးကယ်တင်မယ်လို့ပြောတာဖြစ်တယ်နားလည်နိုင်ဖို့ဖျားရှင်ကောင်းကြည့်ပေးပါစေယောမခိုင်းစတုံးအပိုင်းငယ်7 7မှာလည်းပဲထိုမတပါငါတို့ကိုကယ်တင်သောဂျေဇူးတော်သည်ငါတို့ကိုကယ်တင်သောဂျေဇုတော်သည်ငါတို့ယုံကြည်သောနေ့ရက်၌ဤသည်ထက်ယခုသာ၍ဤသည်ဖြင့်၎င်းလို့ဖော်ပြထားတယ်။ကျွန်ုပ်ကိုကယ်တင်တဲ့ဂျေဇုတော်ဟာကျွန်ုပ်ယုံကြည်တဲ့နေ့ရက်မှာအဲ့ဒီဂျေဇုတော်ရဲ့ကြွယ်ဝခြင်းကိုအပြည့်အဝခံစားဖို့ရန်အတွက်ဤလာတယ်။ဒါမှမဟုတ်ရင်အခုဆိုရင်သာ၍သာ၍ဤတယ်လို့ပြောတယ်။ကယ်တင်သောဂျေဇုတော်သည်ကျွန်တော်ရက်တီမှုကိုပြောင်းလဲပေးခဲ့တယ်တနေ့ကျရင်လုံးဝအုတ်သုံးအပြစ်အဝကျွန်တော်ရက်တီမှုကိုအပြစ်ကပါအပြစ်မျက်နှာပြင်အပြစ်နဲ့မဆိုင်ဘဲနဲ့ဖယားနဲ့တူသောအခြေအနေအဖြစ်ကိုတနေ့ကျရင်ကျွန်တော်ကိုလာပြီးကယ်တင်ပေးမှာဖြစ်တယ်အဲ့တော့ကျွန်တော်ယောမရစာခိုင်း၈အပိုင်းငယ်20 23ကိုဖတ်ပေးခြင်းနဲ့ထိုမြမကဝိညာဉ်တော်၏ကျေးဇူးတော်အစအဦးကိုခံပြီးသောငါတို့သည်လည်းတားအရာ၌ချီးမြှောက်ခြင်းအကြောင်းတည်းဟုသောကိုယ်ခန္ဓာရွေးနှုတ်ခြင်းချမ်းသာကိုမျှော်လင့်၍စိတ်နှလုံးအထယ်၌ညီးတွားလျက်နေကြ၏ယုံကြည်သူတို့ရဲ့မျှော်လင့်ခြင်းကဘာလဲဆိုတော့ခန္ဓာကိုရွေးနှုတ်ခြင်းကိုယ်ခန္ဓာရွေးနှုတ်ခြင်းအဲ့ဒီအရာဖြစ်တယ်
အဲ့ဒီကိုခန္ဓာရွေးနှုတ်ခြင်းကိုမျောလင့်တယ်အဲ့ဒီအတွက်သခင်ယေရှုကိုမျောလင့်တာဖြစ်တယ်သခင်ယေရှုတပံပြန်ကြွလာရင်ကျွန်တော်တို့ရဲ့တည်တတ်တဲ့ခန္ဓာကိုယ်ကိုမတည်တတ်တော့တဲ့ခန္ဓာကိုယ်အဖြစ်ရွေးနှုတ်မှာဖြစ်တယ်ပြောင်းလဲပေးမှာဖြစ်တယ်သခင်ယေရှုတပံကြွလာရင်အူတတ်တဲ့ခန္ဓာပုပ်ပြတ်တတ်တဲ့ခန္ဓာတည်ခြင်းတရားကိုအရှုံးပေးတဲ့ခန္ဓာကတည်ခြင်းတရားကိုအောင်မြင်သောခန္ဓာကိုယ်အဖြစ်ပြောင်းလဲပေးမှာဖြစ်တယ်အဲ့ဒါကို resurrected resurrection ရှင်ပြန်ထမြောက်ခြင်းလို့ခေါ်တာဖြစ်ပါတိယခန်းကြီး3အပိုင်ငယ်1ကိုဖတ်ပေးခြင်းတယ်ချစ်သူတို့ယခုတွင်ငါတို့သည်ဖယားခင်သားဖြစ်ကြ၏နောက်မှအဘယ်သို့တော်သူဖြစ်မည်ဟုမထင်ရှားသေးနောက်ကျဘယ်လိုပုံစံပေါက်မလဲဆိုတော့အခုချိန်မှာမမြင်ရသေးဘူးလက်နော်အခုချိန်မှာမမြင်ရသေးဘူးသို့တော်လည်းကိုတော်သည်ထင်ရှားပေါ်ထွန်းတော်မူသောအခါငါတို့သည်ကိုတော်နှင့်တူကြလက်တဟုံငါတို့သိကြ၏အကြောင်းမူကားကိုရောဖြစ်တော်မူသည့်အတိုင်းကိုငါတို့သည်မြင်ရကြလက်တာကိုရောပေါ်ထွန်းတဲ့အခါကျတော့ကျွန်တော်ကကိုရောနဲ့တူသွားမယ်ကိုရောနဲ့တူသွားမယ်ဒါကြောင့်တိကောခန်းကြီး55အပိုင်ငယ်51ကနေ50ခုမှာဒီအကြောင်းအရာကိုပြောထားတယ်ဘာကြောင့်ဘလူနီးနဲ့ကိုရောနဲ့တူသွားမှာလဲဆိုတဲ့အရာကကိုရောနောက်ဆုံးသောတပိုးမဟုတ်ဘီကျွလာတဲ့အခါမှာအသက်ရှင်သေးတဲ့သူကအဲ့ဒီအချိန်မှာအသက်ရှင်သေးတဲ့သူကဖတ်ခနဲ့ပုံတရံပြောင်းလဲပြမအာကာသကောင်းဝင်ထဲမှာရောက်သွားမှာတေပြီးသားယုံကြည်သူကြတော့တေခြင်းကနေထမြောက်လာမယ်အဲ့ဒီအချိန်မှာအသက်ရှင်သေးတဲ့သူကကျွန်တော်ဒီမှာရှိနေချင်းကျွန်တော်အဝတ်စားလေးကျွတ်ချသွားမလားပါလားတော့မသိဘူးဒါပေမဲ့ကျွန်တော်တော့တေချတယ်ပျောက်သွားမယ်ဖြုတ်ခနဲ့ပြုတ်ပျောက်သွားပြမသခင်ဖျားနဲ့တူအာကာသမှာသွားဆောင်ရမယ်အဲ့ဒီအရာရဲ့အကျိုးကျေးဇူးကတိကောခန်း55ပိုင်းငယ်50ခုကျွန်တော်နောက်ကနေလိုက်ဆိုပေးပါငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားအောင်ခြင်းအခွင့်ကိုပေးတော်မူသောဖခင်သခင်ယေရှုတော်သည်ကြီးလှစွာ၎င်းကျွန်တော်တို့ကိုဖခင်သခင်ကယေရှုခရစ်အားဖြင့်အောင်ခြင်းအခွင့်ကိုပေးတယ်အဲ့ဒီအောင်ခြင်းကဘာကိုအောင်လာလဲဆိုတေခြင်းတရားကိုအောင်သွားပြီမာနကိုအောင်သွားပြီအပြစ်တရားနဲ့လည်းမဆိုင်တော့ဘူးအပြစ်တကူအောင်မှလည်းမရှိတော့ဘူးအပြစ်ကကျွန်တော်ကိုထီးလို့မရတော့ဘူးမာနအပြစ်တေခြင်းတရားနာခြင်းဥခြင်းအားလုံးကနေကျွန်တော်အောင်မြင်သွားတဲ့နေရရှိမယ်အရာခတ်သိမ်းမှကျွန်တော်အောင်နေအဲ့ဒီဖယားသားသမီးတွေလောကကိုအောင်ခြင်းဆိုတာကလောကမှာဟိုဟိုဒီဒီအောင်မြင်တာလောက်ကိုပြောတာမဟုတ်ပါဘူးလောကကအရှုံးပေးတဲ့အရာမှန်သမျှကိုဖယားသားသမီးကတနည်းအောင်ခြင်းနဲ့ကျွန်တော်လမ်းဆုံးမှာဖြစ်ပါတယ်အာမင်အဲ့တော့အဲ့ဒါယေရှုခရစ်တပန်ကြွလာတဲ့အခါမှာကျွန်တော်အသက်တာမှာဖြစ်ပျက်မဲ့အရာဖြစ်ပါတယ်ဒါကြောင့်ခုနကဒီမှာဒီကျမ်းပိုင်မှာဖော်ပြထားအကျဉ်သူတဲ့အဆုံးတိုင်အောင်တီချီထိုးသူသည်ကဲတင်ခြင်းသူရောက်လိမ့်မည်လို့ပြောတဲ့အရာကဘာကိုပြောတာလဲဆိုတော့ထိုးသခင်ယေရှုကြွမလာခင်လေးမှာခုနှစ်ကာလဆိုရဲဒိုင်ရလတတရင်ဒိုင်လခန်းကြီး9အပိုင်ငယ်29နဲ့ဆိုင်တဲ့ဗျာဒိတ်တော်ပြည့်စုံမယ်ဒိုင်လခန်းကြီး9မှာအနာဂတ်မှာဖြစ်မဲ့နိုင်ငံ၄နိုင်ငံကိုကိုစားပြုတဲ့သားရဲ၄កောင်တကောင်မှာနိုင်ငံပေါင်းမြောက်များစွာတကောင်မှာနိုင်ငံပေါင်းမြောက်များစွာနဲ့နိုင်ငံ၄နိုင်ငံနဲ့ပေါင်းတဲ့သားရဲအဲ့ဒီသားရဲတွေဟာတနည်းကျန်ခရစ်တော်ကြွမလာခင်လေးမှာ၄កောင်ကတကောင်နဲ့ဖြစ်သွားမယ်အခုချိန်မှာကဘာပေါ်မှာနိုင်ငံအသီးသီးကိုစီဥပရိကိုစီအုပ်ချုပ်မှုနဲ့ကိုစီဟိုတမရဝန်ကြီးချုပ်တွေနဲ့အုပ်ချုပ်ကြတယ်ဒါပေမဲ့အချို့သောနိုင်ငံတွေမှာအသီးသီးဖွဲ့စည်းနေကြပြီတစ်ဖွဲ့ဖွဲ့စည်းနေကြပြီနောက်ဆုံးခရစ်တော်ကြွမလာခင်လေးမှာဆိုရင်တကဘာလုံးအဲ့ဒီအဖွဲအစည်းတွေအားလုံးကတဖွဲ့တည်းဖြစ်လာလိမ့်မယ်တဖွဲ့တည်းဖြစ်လာလိမ့်မယ်အဲ့လာကိုအဲ့ဒီအစကိုပြင်ရင်ကာလခုနှစ်နှစ်ကာလအစပြုခြင်းလို့ခေါ်တယ်အဲ့ဒီတကဘာလုံးစပြမသူဖွဲ့စည်းမယ်၃နှစ်ခွဲရောက်တဲ့အခါမှာအဲ့ဒီမှာခေါင်းဆောင်တယောက်ကသူကလုံးဝအဲ့ဒီအဖွဲအစည်းနဲ့ဆိုင်တဲ့အရာကိုပဲဝန်ခံဖို့ကိုးကွယ်ဖို့ရန်အတွက်
ဥပရိအသက်ထုတ်လို့ဘုမလူတိုင်းကိုအဲ့ဒီအဖွဲ့အစည်းကိုကိုးကွယ်ဖို့အဲ့ဒီသားရဲ့ရုပ်တုကိုကိုးကွယ်ဖို့တောင်းဆိုလိုက်မယ်အဲ့ဒီချိန်ကနေပြီးစာရမတ်သက်အခန်းကြီး24အပိုင်ငယ်21နဲ့မာကု73အပိုင်ငယ်19အရာအဲ့ဒီ3နှစ်ခွဲ9နှစ်ရဲ့3နှစ်ခွဲကာလရောက်တဲ့အခါမှာတဲ့ဒုက္ခကာလစပြီးဖြစ်ပြမယ်လို့ပြောတယ်။မဿဲထဲမှာတော့ကြီးစွာသောဒုက္ခလို့သုံးတယ်။ရှမာကုထဲမှာတော့ဒုက္ခလို့သုံးတယ်။အဲ့ဒီဒုက္ခကိုတမန်ကျမ်းစာကအမျက်တော်လို့လုံးဝမပြောပါဘူး။အဲ့ဒီဒုက္ခကိုတမန်ကျမ်းစာကဘေးတံလို့လည်းမပြောပါဘူး။ဒုက္ခလို့ပဲပြောပါတယ်။အဲ့တော့အဲ့ဒီဒုက္ခကာလရောက်မယ်။အဲ့တော့အဲ့ဒီဒုက္ခကာလမှာရှေ့နေတဲ့ယုံကြည်သူတွေကအဆုံးထိအောင်သူတို့တည်ကြည်လို့ရှိရင်တဲ့အင်္ဂလိပ်လိုဘလို့သုံးထားလဲဆိုတော့ endure ဆိုတဲ့စကားလုံးသုံးထားတယ် endure ကိုမူရင်းဂရိလိုကြတော့ hope on eno အဲ့ဒီ hope on eno ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့အဆုံးမှာအဆုံးထိကျန်နေသေးသောသူလို့အဓိပ္ပာယ်ရတယ် to remain အဲ့ဒီအဆုံးထိကျန်နေသေးတဲ့သူကကယ်တင်ခြင်းရောက်မယ်လို့ပြောတယ်ဆိုလိုတာပါလေအဲ့ဒီဒုက္ခကာလမှာရှိနေတဲ့ယုံကြည်သူကအချို့သောသူတွေအသက်ချင်းခံရမယ်။ဒါပေမဲ့အဲ့ဒီအဆုံးထိကျန်နေသေးတဲ့သူကတော့သူတို့တွေတည်ခြင်းကိုနမ်းစရာမလိုတော့ဘူး။တည်ခြင်းတကားကိုဖျက်စရာမလိုတော့ဘူး။တည်ခြင်းအယတာကိုခံစားစရာမလိုတော့ဘဲနဲ့တခါတည်းအဲ့ဒီချီဆောင်ခြင်းမှာသူတို့တွေပုံတရံပြောင်းလဲပြီးထမြောက်မယ်လို့ပြောတာဖြစ်တယ်ဒါန်ဒီချမ်းပိုက်မှာပြောတာအကျဉ်သူတွေအဆုံးနိုင်အောင်တည်ကြည်ထိုးသူတွေကယ်တင်ခြင်းသို့ရောက်လိမ့်မည်လို့ပြောတဲ့အရာကအခုကျွန်တော်ရက်တည်မှုဆိုင်ရာကယ်တင်ခြင်းကိုပြောတာမဟုတ်ဘဲနဲ့အနာကဆိုင်ရာကယ်တင်ခြင်းသခင်ဖျားကြွလာတဲ့အခါမှာအဲ့ဒီဒုက္ခဆင်းရဲကာလထဲမှာရှိနေတဲ့ယုံကြည်သူတွေတဲကနေအဆုံးထိကျန်နေသေးတဲ့သူတွေကသခင်ဖျားရဲ့ကြွလာခြင်းမှာချစ်ဆောင်ချင်းတီးဟူသောခန္ဓာကိုယွေးနှုတ်ချင်းတီးဟူသောဖယားနဲ့တရံတူသွားတဲ့လောကနဲ့ဆန္ဒအရာခတ်သိမ်းကိုအောင်ချင်းတီးဟူသောထမြောက်တဲ့ခန္ဓာကိုနဲ့ဆိုင်နဲ့ကယ်တင်ခြင်းကိုရောက်မယ်လို့ပြောတာဖြစ်ပါတယ်။အဲ့ဒီမှာတိုင်ခင်မှာတည်သွားပြီးတဲ့သူတွေလည်းပဲတည်သွားပြီးတဲ့ယုံကြည်သူမှန်တော့ထမြောက်မှာဖြစ်တယ်။ဒါပေမဲ့အဲ့ဒီမတိုင်ခင်မှာတည်ပြီးတဲ့ယုံကြည်သူတွေတော့ဘာခံစားရလဲခါတည်တဲ့တည်ခြင်းအတွေ့အကြုံကိုခံစားရတယ်တည်ခြင်းဟာခါတည်တယ်နော်မတည်ခင်မှာဖြားနာတဲ့ဝေဒနာတွေခံစားရတယ်ယောဂထူလေအနာကြီးလေပဲကင်ဆာသမားတွေဆိုရင်အယံနာကျင်တယ်နော်တခြားယောဂတွေလည်းနာမှာပါအဲ့တော့တည်ခြင်းဟာခါတည်တယ်အဲ့တော့အဲ့ဒီမှာတိုင်ခင်မှာတည်ပြီးတဲ့ယုံကြည်သူတွေကတော့တည်ခြင်းတရားနဲ့ခါတည်မှုကိုခံစားရကြတယ်။ဒါပေမဲ့ဒုက္ခကာလအဆုံးထိကျန်နေသေးတဲ့ယုံကြည်သူတွေကတော့တည်ခြင်းကိုဖြတ်တန်းစရာမလိုဘူး။တည်ခြင်းကိုယဉ်ဆိုင်စရာမလိုဘူး။တည်ခြင်းကိုခံစားစရာမလိုဘဲနဲ့ခန္ဓာကိုယွေးနှုတ်ခြင်းတည်ဟူသောကယ်တင်ခြင်းချီဆောင်ခြင်းတည်ဟူသောဖယားသခင်ရဲ့ကြွလာခြင်းချီဆောင်ခြင်းနဲ့ဆိုင်တဲ့ကယ်တင်ခြင်းကိုသူတို့မှီမယ်ခံစားရမယ်ဆိုတာကိုဖော်ပြတာဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာကအနာဂတ်နဲ့ဆိုင်တဲ့ယုံကြည်သူတွေအနာဂတ်မှာရရှိမယ်ကယ်တင်ခြင်းနဲ့ဆိုင်တဲ့အရာကိုဖော်ပြတာဖြစ်တယ်အဲ့တော့လက်ရှိမှာကုနာကတိယောခန်းကြီး3အပိုင်ငယ်1မှာချစ်သူတို့ယခုတွင်ငါတို့ဒီဖျားသခင်ဒါဖြစ်ကြဤဖြစ်ပြီးသားအနေထားကိုဖော်ပြတယ်။ဘုရားသခင်သားဆိုကယ်တင်ခြင်းရပြီလား။ရပြီလား။ရပြီ။ကယ်တင်ခြင်းရောက်တော်သူဖြစ်ပြီ။ဘုရားသခင်အခုအချိန်မှာအဲ့တော့အနာဂတ်မှာတော့ကျွန်တော်ရောက်မဲ့ကယ်တင်ခြင်းကခန္ဓာကိုယွေးနှုတ်ခြင်းသာဖြစ်တယ်။အဲ့တော့လက်ရှိမှာကျွန်တော်ဘုရားသခင်သားသမီးဖြစ်တော်ကြောင့်ကယ်တင်ခြင်းရောက်ပြီးတော်သူတွေဖြစ်တည်နေတူအဲ့ဒီကယ်တင်ခြင်းအကျိုးကျေးဇူးအဖြစ်ကောင်းကြီးမင်္ဂလာ3မျိုးကိုရရှိခံစားတော်သူတွေဖြစ်တယ်။ကောင်းကြီးမင်္ဂလာ3မျိုးနဲ့သက်ဆိုင်တော်သူတွေဖြစ်တယ်။ယုံကြည်သူမှန်ရင်အဲ့တော့အဲ့ဒီကောင်းကြီးမင်္ဂလာ3မျိုးကိုအနေငယ်เนาะအချင်းချင်းလေးတွားပြမကျွန်တော်ဒီကနေ့ဒီနေ့အဆုံးသတ်မှာဖြစ်တယ်။ဒ
တစ်ပြခန်းချီ3အပိုက်ငယ်6မှာဘယ်လိုဖော်ပြထားလဲဆိုတော့သင်တို့ဒီကောင်းကြီးမင်္ဂလာကိုအမွေခံစေခြင်းအလိုငါခေါ်တော်မူသောသူဖြစ်သည်ဟုတိမှတ်၍တဲ့ကိုကိုဘယ်လိုတိမှတ်ရမလဲကိုကိုဘယ်လိုတိမှတ်ရမလဲငါသည်ကောင်းကြီးမင်္ဂလာခံရသောသူဖြစ်တယ်လို့တိမှတ်မှာဖြစ်တယ်အာမင်သင်ဟာသခင်ယေရှုကိုယုံကြည်လက်ခံသောဖခင်သားသမီးဖြစ်သည်နိတုကောင်းကြီးမင်္ဂလာအမွေခံရမဲ့သူလို့တမှတ်ထားလားကိုတီမခိုင်းတာဒါတင့်ကိုတွင်တင့်အချင်းနေမကောင်းရင်လဲငါသည်ကောင်းကြီးမင်္ဂလာခံရတော့သူဖြစ်တယ်အစင်မပြင်းလဲငါသည်ကောင်းကြီးမင်္ဂလာခံရတော့သူအဲ့လိုတိမှတ်ပါလောလောဆယ်အချင်းနေကြည့်ပြမတင့်ကိုတင်မတတ်မှတ်ပါနဲ့အာမင်တမကျန်းသာလိုက်မှရှိလေငိုကြွေးခြင်းနဲ့ငိုကြွေးခြင်းညဦးရံမှာလာပြီးတဲခူတယ်တဲ့နာနဲ့ရံမှာချီးမွမ်းခြင်းနဲ့တချင်းဆိုရတဲ့အခွင့်အာမင်တင့်ကိုဖခင်ကငိုကြွေးခြင်းကိုပေါင်မင်းနဲ့အနေနဲ့ပေးထားတာမဟုတ်ဘူးတင်ခဏလေးကြုံတွေ့ရတဲ့ခဏလေးကြုံတွေ့ရတဲ့ဆင်းရဲဒုက္ခဖခင်ကတင့်ကိုယာသက်ပံလိုင်းစင်ပေးထားတာမဟုတ်ဘူးဖခင်ကကျွန်တော်ကိုယာသက်ပံလိုင်းစင်ပေးထားတဲ့အရာဘာလဲတလားကောင်းချီးမင်္ဂလာအမွေခံတော်သူဟာလေယာကောင်းချီးမင်္ဂလာအမွေခံတော်သူဖြစ်ကျွန်တော်ကိုဖခင်ကယာသက်ပံလိုင်းစင်ပေးထားလားယာသက်ပံလိုင်းစင်အဲ့တော့သင်နဲ့ကျွန်တော်ဒီယေရှုကိုယုံကြည်လက်ခံတော်သူဖြစ်ရင်ကောင်းချီးမင်္ဂလာကိုအမွေခံရတော်သူတွေဖြစ်တယ်။အဲ့တော့နံပါတ်1ကဘာလဲဆိုတော့ဝိညာဉ်တော်ခံရခြင်းကောင်းချီးမင်္ဂလာ။ဖခင်သခင်ရဲ့ဝိညာဉ်တော်ကျွန်တော်ခံရတာဒီအကြီးမားဆုံးသောကောင်းချီးမင်္ဂလာဖြစ်တယ်။ဖခင်သခင်ရဲ့ဝိညာဉ်တော်ခံရဖို့အတွက်သင်ဘာမှဘလို့မှပေးဆက်လို့မရဘူး။အစာမြတ်မြတ်ရှောင်ဝိညာဉ်တော်ခံရမှာမထင်နဲ့။ဝိညာဉ်တော်ခံရခြင်းသည်ယုံကြည်ခြင်းအဖြစ်သာဖြစ်တယ်။ယေရှုခရစ်တော်သည်ကျွန်တော်အပြစ်တွေအသေးခံတယ်။ကျွန်တော်သည်ယေရှုခရစ်တော်အပြစ်အပြစ်လွတ်တော်သူဖြစ်တယ်။ကျွန်တော်သည်ယေရှုခရစ်တော်အပြစ်ကယ်တင်ခြင်းရတော်သူဖြစ်တယ်။အဲ့ဒါကိုယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့နေ့မှာကျွန်တော်ဟာဖခင်သခင်ရဲ့ဝိညာဉ်တော်ခံရတယ်။ကပ္ပဝချမ်းခံ6ထဲမှာဖခင်ကဗာပြောထားဆိုတော့ငါဝိညာဉ်ကိုတဲ့လူတွေကိုပေးလို့မရတော့ဘူးဘာဖြစ်လို့လဲအသားဖြစ်တယ်အားနေတယ်အပြစ်သားတွေဖြစ်တယ်ဖခင်ရဲ့ဝိညာဉ်ဟာလူထဲနေရုပ်သိမ်းခြင်းခံရတယ်အဲ့တော့ဓမ္မဟောင်းကာလမှာဆိုဖခင်ရဲ့ဝိညာဉ်ဟာလူထဲမှာလူအပေါ်လာပေမဲ့လူအထဲမှာဘယ်တော့မှမချိန်ဝတ်တော့ဘူးအဲ့ဒါကြောင့်တီးတန့်ဖခင်ကတဲတော်ဆောက်ခိုင်းတယ်တီးတန့်ဖခင်ကဗိမာန်တော်ဆောက်ခိုင်းတယ်မောရှိလက်ထက်မှာတဲတော်ထဲမှာပဲနေတာဖခင်ကပရိယင်တစ်တာထဲမှာပဲလူအထဲမှာမလာလူအပေါ်မှာတော့လာလာကူညီပေးဖို့လူအပေါ်မှာလာဒါပေမဲ့လူရဲ့အထဲမှာမလာတော့ဒါပေမဲ့ယေရှုခရစ်တော်တည်ဟူသောချစ်ဖွယ်သောကျွန်တော်ရဲ့ကယ်တင်ရှင်လူသားတိလာခံယူတဲ့အခါမှာတော့ကျွန်တော်ရဲ့ဖခင်နဲ့ကျွန်တော်အကြားထဲမှာရှိတယ်တတိုင်းအပြစ်တတိုင်းကိုချိုးဖျက်ပြမကျွန်တော်ကိုတန်ရှင်းစင်ကြယ်စေပြမကျွန်တော်ကိုခရစ်တော်ကိုယ်တိုင်ဆောက်လုပ်တော်ဗိမာန်ဖခင်သခင်ချင်းဝတ်တဲ့ဗိမာန်နဲ့ဖြစ်လာတယ်အာမင်ဒါကြောင့်ယုံကြည်သူသည်ဖခင်ရဲ့ဝိညာဉ်တော်ချင်းဝတ်ခြင်းတည်းဟူသောကောင်းကြီးမင်္ဂလာကိုခံရတဲ့သူတွေဖြစ်တယ်အဲ့ဒီကောင်းကြီးမင်္ဂလာကအဗြဟံကဲ့သို့ကျွန်တော်ကိုအဗြဟံရဲ့အမျိုးနွယ်ဖြစ်စေတဲ့အဗြဟံနဲ့အတူတကွကောင်းကြီးမင်္ဂလာကိုမျှဝေခံစားစေတဲ့တော်ချက်ဖြစ်ပါတယ်။ဒါကြောင့်ဂလာတိအခိုင်အတန်းအပိုက်ငယ်14ထဲမှာအဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပါးမျိုးသားတို့၌တက်ရောက်သည်ဖြစ်၍ငါတို့သည်ကတိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရကြမည်အကြောင်းတည်းကတိတော်နှင့်ရှင်သောဝိညာဉ်တော်အယံလှတော်ကွာကတိတော်နှင့်ရှင်သောဝိညာဉ်တော်အဲ့တော့ဖခင်ရဲ့ဝိညာဉ်တော်ကျွန်တော်ခံရခြင်းဒီဖခင်ရဲ့ဂရီတော်ဖြစ်တယ်။အဲ့ဒါကြောင့်ဂရီတော်နဲ့ရှင်တော်ဝိညာဉ်တော်လို့ပြောတယ်။အဲ့လောက်ပဲမဟုတ်ဘူးဖခင်ရဲ့ဂရီတော်ရှိသမျှကိုလည်းကျွန်ရဲ့အသက်တာထဲမှာလက်တွေ့ခံစားဖို့အတွက်ထိုဝိညာဉ်တော်ကကျွန်ရဲ့အသက်တာထဲမှာအကောင့်ထဲပေါ်ပေးတော်သူလည်းဖြစ်ပါတယ်။အဲ့တော့သင်ရဲ့အသက်တာမှာဖခင်ရဲ့ဂရီတော်ရှိသမျှကပါလေ။အဲ့ဒီဖခင်ရဲ့ဂရီတော်ရှိသမျှကိုအကောင့်ထဲပေါ်ခံစားစေမဲ့သူကဝိညာဉ်တော်ဖြစ်ပါတယ်ဝိညာဉ်တော်ကသွန်သင်ပဲ့ပြင်းနဲ့လမ်းပြတယ်အ
အဲ့ဒီအားဖြင့်ဖခင်ရဲ့ဂရုတော်ကောင်းကြီးမင်္ဂလာတနေ့ပြီးတနေ့ကျွန်တော်ခံစားမယ်အာမင်ဘယ်လောက်မြတ်တယ်လဲကျွန်တော်တစ်ခါကျဖခင်ကိုအားနာတယ်လို့တောင်ကျွန်တော်ပြောတယ်ကိုရောကိုရောကိုကျွန်တော်အားနာတယ်ကိုရိတ်ကောင်းမြတ်ချင်အရန်ကောင်းလို့ကိုရောကိုအားနာတယ်နော်အားနာရတော့အောင်ကိုဖခင်ရဲ့ဂရုတော်ကျွန်တော်ခံစားမှာဖြစ်တယ်အာမင်နံပါတ်1ကောင်းကင်ဘုံ၌တူထားသောအမွေတော်ဟာဘယ်လောက်မိုက်လိုက်တယ်လဲကွာကျွန်တော်ကငရဲမသွားရဘူးဆိုတာတော့ပဲမဟုတ်ဘူးเนาะအာမင်ဟာငရဲမသွားရဘူးပြီးငရဲမသွားပြီးဘယ်ဆက်သွားမလဲငရဲမသွားတာတော့ဟုတ်ပါပြီဘယ်ဆက်သွားမလဲဟာအဲ့လိုမဟုတ်ဘူးเนาะငရဲကနေလွတ်မြောက်ရုံဒီမကဘယ်မှာလဲကောင်းကင်ဘုံမှာဟာလို့ရဖခင်ရဲ့မျက်မှောက်တော်မှာဖခင်နဲ့အတူအဲ့မှာအမွေသွားခံစားမှာအဲ့ဒါအမွေပူထားပြီးသားဟာလို့ရဟာကျွန်တော်ကလမ်းဆုံးရှိတယ်ကျွန်တော်လမ်းဆုံးကကောင်းကင်ဘုံမှာတူထားတာအမွေဖယားတကယ်အိမ်တော်ဖြစ်တယ်ဟာမြက်လိုက်တာနော်ကျွန်တော်ရဲ့အသက်တာအဲ့ဒါယေရှုခရစ်တော်အကြောင်းဖြစ်ပါတယ်တစ်ပေခန်းကြီးတစ်အပိုင်းငယ်၄၅မှာထိုအမွေတော်ကနောက်ဆုံးသောကာလ၌ထင်ရှားစေခြင်းကကယ်တင်ခြင်းသို့ရောက်စေမည်အကြောင်းယုံကြည်ခြင်းဖြင့်ဖယားတကယ်တကူတော်သည်စောင့်ရှောက်တော်မူသောသင်တို့ဖို့ကောင်းကင်ဘုံ၌တူထားလဲရှိတော့အမွေတော်ဒီဟာကျွန်တော်အယမ်းကြိုက်တယ်ဒီကျမ်းပတ်ရဟာဦးလိုက်တဲလိုက်ကိုကြိုက်တယ်ဘာဖြစ်လို့လဲကျွန်တော်တော့ like ဆိုပြီးတော့ကျေးဇူးပြုပါတော့မဖယားသခင်တကူတော်ဒီစောင့်ရှောက်တော်မူသောသင်တို့အဖို့ကောင်းကင်ဘုံ၌တူထားလဲရှိတော့အမွေတီကဲဘယ်သူစောင့်ရှောက်လာလဲလဲဘယ်သူစောင့်ရှောက်လာလဲဖယားသခင်ဤတကူတော်ဟာကိုယ်နဲ့ကိုစောင်းလျှောက်အောင်ဆိုတော့ဘယ်စိတ်ချမလဲအခုကဘသူစောင်းလျှောက်လာလဲဖယားတကယ်တကူတော်ကစောင်းလျှောက်ပေးတာဘသူမှလူယူလို့မရဘသူမှဖြက်စီးလို့မရဖယားရဲ့တကူတော်ကိုယ်တိုင်ကကျွန်တော်အတွက်အမွေကိုစောင်းလျှောက်ပေးထားတယ်အာမင်ဘလောက်တောင်ဝမ်းသာစရာကောင်းတယ်နံပါတ်3ပြုတ်လီသည်မြ၌ခံရသောကောင်းကြီးပင်ကလားဒါကမြေကြီးပေါ်မှာအရင်ကြီးကြီးတယ်ယောဘကိုစာလံကအမြင်ကတ်ရလောက်အောင်ဘုရားကကောင်းချီးပေးတယ်စာလံကအမြင်ကတ်ရလောက်အောင်ဘုရားကကောင်းချီးပေးတယ်နော်အဲ့တော့ယောဘခိုင်းတစ်ပိုင်းငယ်30မှာဘုရားကလည်းဂုဏ်ယူတယ်ဗျာယောဘကိုယောဘကအယံချမ်းသာပေမဲ့မာမာနတက်မသွောင်းတော့အောက်ချီမလွတ်သွောင်းတော့အခြားသောသူတွေကိုအထင်သေးကဲ့ရတာမျိုးမရှိဘူးနော်အရာဖယားလူတွေရဲ့ချမ်းသာကြွယ်ဝမှုကအယံမင်္ဂလာရှိတယ်။အာမင်။ချမ်းသာလေးလေးနှိမ်ချလေးလေးစင်ရတဲ့သူတွေကိုသူတွေကတနာလေးလေးကြည့်ရှုလေးလေးပဲ။အဲ့ဒါလုံသာခုလဲဆိုကျွန်တော်မွေးရမှာဖြစ်တယ်။သင်ချမ်းသာလေးလေးစင်ရသားတွေကိုငါဘယ်လိုကူညီမလဲ။အာမင်။သင်အားကြီးလေးလေးအားနည်းသောသူကိုဘယ်လိုငါကူညီမလဲဆိုရဲစိတ်မွေးရမှာဖြစ်တယ်။ယောဘရဲ့အသက်တာမှာနော်ယောဘရဲ့အသက်တာမှာလည်းပဲဖခင်ကသူ့ကိုအရန်ကောင်းချီးပေးတော့ဖခင်ကကုံယူရတယ်ဗျာဖခင်ကကြွားရတယ်ယောဘကိုလေငါငါကျွန်ယောဘကိုစင်ချင်မလားတဲ့စာလံစီမှာကြွားလာဖခင်ကကြွားတော့စာလံကဘာပြန်ပြောလဲဆိုတော့ကိုတော်သည်တဲ့သူ့ကိုမှစား၍သူ့ရဲ့ခန္ဓာကိုမှစား၍သူ့ကိုယ်တိုင်မှစား၍သူ့အိမ်သူ့ဥစ္စာရှိသည်များနဲ့ဆောင်ရမ်းကာတော်မူသည်မဟုတ်လို့ဆောင်ရမ်းကာလေဆိုတာကခြံစည်းဥပြောတာခြံစည်းဥကာတယ်လို့ပေါ့နော်ကာပေးတာမဟုတ်ဘူးလားတဲ့သူပြုတ်လေသမျှတို့ကိုကောင်းကြီးပေးတော်မူပြီသူပြုတ်လေသမျှပါမလဲကောင်းကြီးပေးတာကိုတဲ့အဲ့တော့အာလုံးတည်ပြီးတဲ့အချိန်ယောဘကိုစာလံကဟလာနှောက်ရက်ဖြက်စီးဒါမဲ့အဆုံးမှာဘာဖြစ်လဲဆိုတော့ယောဘကိုထွက်ခိုင်းလေးစနဲ့ပိုင်ငယ်စနစ်မှာထို့သူဖျားထာဝရဖျားသည်ယောဘ၏ရှိဖြစ်ဟန်ကိုကောင်းကြီးပေးတော်မူသည်ထက်နောက်ဖြစ်ဟံကိုတာ၍ကောင်းကြီးပေးတော်မူသည်ဖြင့်သူသည်တိုး14,000ကလအုပ်6,000နွားရှင်1,000မြေးမ1,000ကိုရတတ်၏ဟာအဲ့လောက်ချမ်းသာအရင်ကကောင်းကြီးပေးတာထက်နောက်မှထပ်ပြီးကောင်းကြီးပေးတယ်ပြောချင်တာကကျွန်ုပ်ကိုဖခင်ကကောင်းကြီးမင်္ဂလာပေးတယ်လို့ပြောတဲ့အခါမှာနံပါတ်1ကယ်တင်ခြင်းကြောင့်ဖခင်ရဲ့ဝိညာဉ်တော်ကျွန်ုပ်ရရှိတယ်နံပါတ်2ကျွန်တော်တို့အတွက်အမွေတူထားပြီနံပါတ်3သင်နဲ့ကျွန်တော်ပြုလေသမျှမှာဖခင်ကကောင်းချီးပင်ပြုလေသမျှမှာအောင်လိမ့်တည်းတယ်အာမင်ပြုလေသမျှမှာအောင်မြင်ခြင်းကဖခင်ရဲ့ကောင်းချီးမင်္ဂလာဖြစ်တယ်
อิซักตะนิดแท้มาไสปิ้วได้คาอสเตียตออโจกูยาเรเราจะนรกปิ้วเลยตะเหมะมาพยากองจีไปฉินเนจะนรกปิ้วเลยตะเหมะมาพยากะจะนรกกูอตุปาชิบะมาออมินจิงโกขันษาสิฉินเนพยาဖြစ်ပါတယ်တင့်ကိုတင်ဟာพยางาကိုจิงจิงไปแม้ละခံอยู่ပါနဲ့จิงจิงอามิงลาติก้าไลมาอสงตักแค่ပြီးဖြစ်ပါတယ်ก้าไลมาอสงตักပြီးအဲ့ဒါကိုတင်လက်မခံရင်တင်ဟာပြည့်ညက်တရားအောက်ပြန်သွားနေတာจิงจิงอามิงลาอาลုံးดิကားတိုင်းမှာအဆုံးသတ်ပြီးပြီယုံကြည်သူကိုဖရာကကောင်းကြီးပဲပေးတော့တယ်ကောင်းကြီးမင်္ဂလာ၃မျိုးရှာနံပါတ်၁ဝိညာဉ်တော်ကိုပေးပြီးပြီနံပါတ်၂အမွေတော်တူထားပြီနံပါတ်၃ကျွန်တော်ပြုတ်လေတ냐မှာကျွန်တော်ကိုဖရာကကောင်းကြီးပေးခြင်းတယ်အာမင်ဒါနောက်ဆုံးအနေနဲ့ကျမ်းပိုက်ကိုဖတ်ပေးခြင်းတယ်တမန်တော်၃အပိုင်ငယ်26သင်တို့တွင်မိမိတူစရိုက်တို့ကိုကျင်းရှောင်ပယ်ရှားသောသူရှိသည်များလို့အာကောင်းချီးမင်္ဂလာကိုပေးစေခြင်းကဖယားသခင်သည်မိမိသားတော်ယေရှုကိုထမြောက်စေတော်မူပြီးလျှင်သင်တို့ရှိရာသို့ရှိဥစွာစီလွတ်တော်မူသည်ဟုလူများတို့အားပေတရုဟောလေ။တမန်တော်ပေတရုကဘာပြောလဲဆိုတော့သင်တို့တွင်မိမိဒုစရိုက်တို့ကိုကျင်းရှောင်ပယ်ရှားတော်သူရှိသမျှတို့ကိုဘာပေးဖို့ရလဲ။ကောင်းချီးမင်္ဂလာကိုပေးစေခြင်းကဒီကောင်မတော်ကျွန်တော်ကောင်းကြီးခံစားရဖို့ရန်အတွက်ယေရှုခရစ်တော်ထမြောက်တယ်တဲ့ကျွန်တော်ကောင်းကြီးမင်္ဂလာခံရဖို့ယေရှုခရစ်တော်ထမြောက်ပြီလားထမြောက်ပြီဒါဆိုရင်တင့်ကိုဖခင်ကကောင်းကြီးပေးကိုပေးမှာဖြစ်တယ်တင်းနဲ့ကျွန်တော်ကိုဖခင်ကကောင်းကြီးပေးကိုပေးမှာဖြစ်တယ်ကျွန်တော်ပေးပြီးပြီလို့ယူဆလို့ခံယူလို့ရတယ်ဝိညာဉ်တော်ခံရပြီလားခံရပြီပြီအမွေတော်ရှိပြီလားမမြင်သေးဘူးနော်မခံစားရသူဒါမှရှိပြီလားရှိပြီပြီကောင်းခြင်းမင်္ဂလာခံပြီပြီလားခံပြီပြီကျွန်တော်တို့ပြုတ်လေသမျှမှာဖခင်ကကျွန်တော်နဲ့အတူရှိပြီကောင်းခြင်းပေးမယ်အာမင်ကျွန်တော်ပြုတ်လေသမျှမှာအောင်လိမ့်တည်းဆိုတဲ့ကြမ်းချက်ကဒီကနေ့တင်တဲ့ကျွန်တော်အတွေ့ပြည့်စုံလာဖို့ဝိညာဉ်တော်ကကျွန်တော်အသက်တာမှာအမှုပြုမှာဖြစ်တယ်ဒါကြောင့်ကျွန်တော်ဘက်ကပါလို့လားတင်တို့တွင်မိမိတူဆိုင်တို့ကိုကျင်ရှောင်ပေရှားသောသူရှိသမျှတို့ကိုဝိညာဉ်တော်ကတင်ရဲ့တူဆိုင်အဖြစ်ကိုပေါ်ပြတဲ့အခါမှာကိုယ်တော်ကျွန်တော်မှားပါတယ်ကျွန်မမှားပါတယ်ဒီအထဲကနေလူမြောက်စီပါခွန်အားပေးပါအာမင်ဖခင်ရဲ့ဝိညာဉ်တော်တင့်ကိုပေါ်ပြမှာဖြစ်တယ်တင့်ရဲ့ဒုစရိုက်ကိုဖယ်ရှားဖို့ဖခင်ကပေါ်ပြမှာဖြစ်တယ်အဲ့ဒီကမှာတန်ရှင်တော်မတော်စီမှာခွန်အားယူတင့်ရဲ့ဒုစရိုက်ကိုထိုဝိညာဉ်တော်ရဲ့ခွန်အားနဲ့ဖယ်ရှားပါတင့်ရဲ့အသက်တာမှာပြုတ်လေသမျှနဲ့အောင်လင့်တည်းဆိုရယ်ကောင်းကြီးမင်္ဂလာနဲ့အသက်ရှင်ရမှာဖြစ်ပါတယ်အရောက်တိုင်းပေါ်ဖျာရှင်ကောင်းကြီးပေးပါစေ